တစ်ချိန်ကြလို့ရှိရင်အတုံးအလဲဆိုတာပြန်လာပြုသူအစ်စ်ဖြစ်သူအဟောင်းအတုံးလဲဆိုတာအခုကိုကလှုပ်တယ်လို့ဆိုလို့ရှိရင်ကိုကလှုပ်နေတာအစ်စ်ပဲအလုတ်ခံရတဲ့အကောင်ကတစ်ချိန်လုံးကကိုလှုပ်ခဲတာခံရတယ်လို့သူတို့ဆိုတယ်အေးနောက်တစ်ချိန်ကြလို့ရှိရင်ကိုကအလုတ်ခံရတဲ့ကိုကမျိုးကိုရောက်သွားနိုင်တယ်ရဲ့ဆက်ဆက်နွားတွေတတ်တယ်စိတ်တွေတတ်တယ်အသက်ခံရတဲ့နွားနဲ့စိတ်ကကျေစုတင်နေမှာမဟုတ်ဘူးပြုံးပြုံးနဲ့ကြောက်ပြီးတော့ဘာမှမပြောဘဲနေမှာမဟုတ်ဘူးသူတို့ရင်နဲ့နှလုံးထဲမှာမကြည်နိုင်တဲ့အခဲမကြည်တဲ့စိတ်ဓာတ်တွေဟာမသေးခင်မှာထားရှိတော့မှာ